mingla ba khnya mingla ba shin di sin ba la khun ni ye taot cha ni voa tv tadin lo a season sa tin ni ba bi di kne a season ma lo myama nai ngan twin ga nai ngan ye a chi ni a pyaung le a khe khat de a kha ma pyaung le ni de nong de pyaung le mu anit tara ko po pi lo a yon sat cha ba lo myama democracy kaung saung dong san su ji ga tai twin pyo so ba le da pyin lebrown taung ye ne pat de lo tadin sa shin ne bwa ma lo pi ga de lebrown taung chan phe mu ko song san bo tat de kan pisi de ko ya yu si si twa me lo dong san su ji ga pyo ba le နိုင်ငံတကာသတင်းတွေမှာတော့အီဂျစ်ကအစိုးရထောက်ခံသူတွေနဲ့တိုက်ခိုက်ကြအပြန်အလှန်အထိကရုံးတွေဖြစ်ခဲ့ပြီးတဲ့နောက်သမ္မတအင်ဒိုနာမှာတင်ကားတွေနဲ့လုံခြုံရေးယူထားပါတယ်။ထိုင်းနိုင်ငံမှာတော့ပြီးခဲ့တဲ့2019ခုနှစ်အစိုးရစန့်ကျင်ရေးစံတပြမှုကိုအကြမ်းဖက်နှိမ်နင်းခဲ့တာနဲ့ဆက်နွယ်ပြီးဝန်ကြီးချုပ်ဟောင်းအဘေးစစ်ပြန်လည်တရားစွဲဆိုခံရရပါတယ်။စတဲ့မြန်မာနဲ့နိုင်
ဒီမနက်ကအတွင်းနိုင်ငံရေးအပြောင်းလဲတွေကိုအကဲခတ်တဲ့နေရာမှာပြောင်းလဲနေတဲ့နှုန်းတဲ့ပြောင်းလဲမှုအနှစ်သာရကိုပို့ပြီးတော့အာရုံစိုက်ပါလို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကပြောလိုက်ပါတယ်။အာရှပစိဖစ်ဒေသတွင်းနယ်ပယ်အသီးသီးကခေါင်းဆောင်တွေတက်ရောက်ကြတဲ့ရန်ကုန်မြို့မှာလုပ်တဲ့အာဆီယံခေါင်းဆောင်မှုတရာဆွေးနွေးပွဲကိုဒေါက်တာဆန်းစုကြည်တက်ရောက်မင်းကွန်း
ကိုကိုလူလူအတွက်ရတ္တီလုတ်ကင်ပေးနေတဲ့ကက်တင်ရှင်လို့မမြင်ပဲအခြေခံလူ့အခွင့်အရေးနဲ့ဒီမိုကရေစီစနစ်ကိုယုံကြည်တဲ့တာမန်လူတယောက်လို့ပဲခံယူသဘောထားတဲ့အကြောင်းကိုတိုင်းပြည်ရဲ့ဒီအခွင့်အရေးတွေရရှိလာစေဖို့အကောင်းဆုံးဖြစ်အောင်ကြိုးပမ်းနေသူတို့လို့ပဲခံယူတဲ့အကြောင်းဒေါက်ဆန်းစုကြည်ကသူ့ရဲ့ဦးဆောင်မှုအခမ်းအနားနဲ့ပတ်သက်လို့ပြောဆိုသွားပါတယ်။ ASEAN 100 Leadership Forum, ASEAN ကောင်ဆောင်မှုတရားစွဲနွေးပွဲကိုWLAN War Rising Asia မတည်ငြိမ်တဲ့ကဘာကြီးနဲ့ဥမော်လာတဲ့အာရှဆိုတဲ့ကောင်းစဉ်နဲ့ကျင်းပပြုလုပ်ခဲ့တာပါ။မြန်မာနိုင်ငံရေးအခြေအနေနဲ့ပတ်သက်လို့ပြောရမှာမြန်မာနိုင်ငံရေးအပြောင်းအလဲတွေဟာဥတည်နေတဲ့လမ်းကနေနောက်ပြန်လှည့်သွားနိုင်တဲ့အခြေအနေမှာရှိနေတော့မယ်လို့လည်းဒေါက်ဆန်းစုကြည်ကအဲ့ဒီမှာပြောဆိုသွားပါတယ်။ မြန်မာနိုင်ငံရေးကိုအကဲခတ်သူတွေဟာပြောင်းလဲနေတဲ့နှုန်းကိုပဲအလွန်အာရုံစိုက်နေကြတာကြောင့်ပြောင်းလဲမှုနှုန်းတဲ့ပြောင်းလဲမှုရဲ့အနှစ်သာရကိုပိုပြီးတော့အာရုံစိုက်စေခြင်းလေလို့ဒေါက်ဆန်းစုကြည်ကပြောသွားပါတယ်။ဒီဆွေးနွေးပွဲမှာဒုတိယသမ္မတဆိုင်မောက်ခန်းကသမ္မတဦးသိန်းစိန်ကိုစားမြန်မာနိုင်ငံရဲ့စိန်ခေါ်မှုနဲ့အခွင့်အလမ်းဆိုင်ရာမိန့်ခွန်းတွေကိုမနေ့ကပြောကြားခဲ့ပါတယ်။
Panet, American Piron Zuruga, Siwa Yea, Gonsa Mupinidure, Nanganaga Sassan Yibama, Junction to Pinachinele, Disunu Wema, Thru Aminego, Pele Dragajabare, Dizimala, Nayan Nine, Chayan Nea Jajimbare, Disunu Bago, Brunei Nanga, Chesai, Asia Inc. Foranga, Usong Jimbara Pipi, Asha de Dama, Adika, Yinsaniara, Saint Cogene, Asha Anagago, Polo Pom Pomale Surago, Sunit in Piagajabare. เออก็ไหนกันด้วยโอ้สวัสดีดีกันครับเนาะเออเป็ดตาดูเนี่ยสรุปว่าเราลุกขึ้นได้แล้วดีลุกได้แล้วนี่ฮะนี่ฮะสาธุญาติครับหมอดีเจียครับเนี่ยนะครับแล้วบราวน์ดาวน์เจนนี่ซิมันเกงยัดเต็มยัดเต็มสงสัยยามแม่คอมมิชชั่นโกตํารา ละบราวน์ดาวน์เจนนี่ซิมันเกงฮะสาโจซาเรเน่ลุกซองนี่เรื่อยๆเตียอุบเรซูโมเยซูเรซินซาเจเอามาดีตบอตุนีเจสาโจตวยโกเลเลซาโบลูเรจองดออนซันสุจีกาเปียวบาเรตะเพ็ดมาเล็กชิซันดาปะกั้นกั่วณีดูเรเบกกะเลบาอะตั่วซันดาปะเลโซราตีอองลุกโพลูบิรอเตียอุบเรซูโมเยโกเลซาเต็นเลโซเรอะเฉ็กโกเลเปียวตวาบาเร ละบราวน์ดาวน์เจนนี่ซิมันเกงฮาเตยุ่นနိုင်ငံကဝမ်ပေါင်းကုမ္ပဏီနဲ့စစ်တပ်ပိုင်းဥပိုင်စီးပွားရေးကုမ္ပဏီတို့2010ခုနှစ်ကလေးကသဘောတူဆောင်ရွက်နေတဲ့အမေရိကန်ဒေါ်လာတန်ထောင်ချီပြီးတော့တန်တဲ့ဆီမံကိန်းတစ်ခုလည်းဖြစ်ပါတယ်ရှင် Labrown down Jenny Simangego, Sanjin, Sanabia, Tangarine, Piturego, a champion in Ninga and Patello, Sanabia Muri, Nemanga Muji to Choma, Yese Piniama, Manigaro, Mandaline, Down Jimurima, Kangwa Sanabia Muri, Sepi Cabaret.
ရနေချီတဲ့ဆန္ဒပြတန်ဃာတွေဟာငင်းငင်းချမ်းချမ်းနဲ့မေတ္တာတုတ်တွေကိုရွတ်ဆိုပြီးပြီးခဲ့တဲ့လက်ဘရောင်းတောင်အကြံဖက်မှုအပေါ်နိုင်ငံတော်သမ္မတနဲ့အစိုးရအဖွဲ့ကတရားဝင်တောင်းပန်ဖို့နဲ့အကြံဖက်မှုမှာတာဝန်ရှိသူတွေကိုအရေးယူဖို့တောင်းဆိုခဲ့ကြပါတယ်။မန္တလေးမြို့မှာတော့နေ့လယ်ပိုင်းတနအိကျော်ချမ်းမြင့်တဲ့ဆန္ဒပြပွဲမှာတန်ဃာတော်အပါလေးရာလောက်ပါဝင်တယ်လို့သိရပါတ
တောင်စုချက်တွေမရရင်တော့ဆက်နှစ်ရက်နေမှာတနင်္ဂနွေလုံးပါဝင်တဲ့အထွေထွေတပိတ်ခေါ်ယူမယ်လို့ဥဆောင်တန်ဃာတော်တစ်ပါးကမိန့်ပါတယ်။မန္တလေးမြို့မှာတန်ဃာတော်တွေဆန္ဒပြနေတဲ့အချိန်မှာပဲရှမ်းပြည်နယ်တောင်ကြီးမြို့မှာလည်းတန်ဃာတော်အပါနေရာလောက်ဟာမေတ္တာတုပ်ရွတ်ဆိုပြီးတော့မျိုးရင်းကိုလက်လဲကြွားချီဆန္ဒပြခဲ့ကြတယ်လို့တောင်ကြီးမြို့မြို့သားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့
Sana Porto Kajabare, the Chinamara, Jenny Simangin Saya, Songan Sisi Commission, a poem to Chuga, Lebron Down de Dama, the Dagan in a Twistle Biro, Songan Sisi Rari, Saturday Navy Pipare. Songan Sisi Commission, Pitulo Dog, Gozle Utami, Docking Sunline, the Dagan Commission, a poem, Uopawin, Shia Labiro, Yadu Yada. Nea lao, deo kera pipare, di sinuema, commission a poor winnega, the bawa bawinjin tiga muchini de gule, mimianga jabare. Ijenang and Cairo Murama, Tamra Mosigo, Taukan during a conquest and up yadurita, a pian lan tigion de picke beater now, Tamra, Nando the white ma, Dingari ne, Lungjong ye utayabare. The pen at the pep, pian lan, kori layout, toje jazzin, drain pickalo, Luton ute song dabiro, naiva in jamabe, kulu, Dingari nea, you chanter like daba. Nayaja, jump and murry a drama, Luton yajo, tigai tanya, yaga javare, de aye tanaya, some chacham lure, lopan going you tare, tamara mossi and meha, ana lu you rapidello, you sabi, eri a mingo, jam chapo, a daikan sanda jaduriga, down so kejaraba, dabjin, badaye, swag gindure, liberal wadi resiga, the bora, a meme yue, Islam wadi, ye swear tare, lo, so swear joso tare. Tuya Puesibo, Mujango le Sanda Yaduri Peka Kangwebare, Puesibo, Ludu Sanda Kanywego, Dizembala Sangaya Nima, Julopo Yatavare. The chain emma, Kulo, Tamara Mosiga, Tu Anago, Chanche, Yubo, Josare, Mainrigo, Gangwete, and Nine, Tamara Achambi, Don Ugale, Yaruta Windigani, no Tratuajavare, Aku Noem Bala, Nasani and Nika Sayin, Tamara Achambi, Sakona Ushida Tega, Nau no Tratuagavi Chibarishin. Syrian and doing Pribakari in a Patelu, Sunibu, American and Ganyai when ye Hillary Clinton ha, Russian and Ganyai when ye Sagi La Frone, Gulatamaga, Ninja ye a two tandama, Lagda, Brahimine a two, Jada Brinima, Twisombo Shibane. Ireland and Dublin Yoga, Luke Queen Yis and Yanilagan to Kuye, a Pimbama, Boko Tongu Twisong Sunijama Piedello, American Yashijituga Piobare, Syria Bega, Taikai Lana and Jirago, Kawabu Dre, Neto Ta Nine, Lejang Kawaye, Donji Dine, Tapu in Arigo, Turkin and Angu Silupo, Germany, Soya Opega, the Portuni Lachima, Akulo, American and Yai Wunjiga, Russia, Gulatamaga, Chigarin, Twisongo Pilaraba. Lame the Rimba Tema, Patriot Donjigo, Tapian Chatamuma, Netherland, American Biranzuga, Adiga, Acuni, Bemelo, Yoliabare, Neto ni Negaro, Patriot Donjigi, Turkin and Angu Pobo, Akula, Sobangrega, Sompia Taraba, Bigare, Autobala, Dringa, Syria Beka, Donjigi, Turki Nezako, Chayo Kerenau, Turki Beka, Nedogo, Acuni, Tankan Gabare, Russia Bekara, Bigare, Autoba, A Pipiaha, my daughter Samu Pipi, Diboma, Siriaga, and Neashide, so be Nidobega, Bongi Chip, Nina Piedello, Piovare. Betria Donji Gawai Seneha, Gawai the Pipi, Siria Pipakama, when young Super Poso be Jimanja Machiba Wulu, Nidobega, Piotavare. Nagoria, Donji Pilo Ye season go Sanchin, Shokara, Nine, Dangoria, Nangandari, Jada Riniga, Sumura Masanda Jagetavare. Doesn't cheat and up the reha, Nyakuria and name, Nyakuria, Kansan, Kinjo, Onye, Pombare, Postarigo, Micho Biro, Sandap Jage Javare, Nyakuria, Donji Pilome, Season Go, Gula Tamaka Nine, Ye, you Babo, Duro Nine, Titone, Jow, Sandap Yare, Puerega, Pio Yeso, when she do Dioga, Piovare, Saniniga, Tobia name, Nyakuria, Pohodrin Agency, Yetina, Jetemaro, Nyakuria, Akata, Nidina, Tapa and Nine, Dizembala, say Yet Nine, Nasani and Nijama, Akata Rego, Jodu. Lutemelo, Jotang Popia Tavare. Now Goria, Ta whipped it, don't eat Lumet season ha. Dorolego, Jan Lure, a few moops, Pido. Dita Rin Yenja Yene, Long Jong Ye Dre, Tainta Mutia, Pietello, American Piranzuga, Pio Varation.
ပြီးခဲ့တဲ့2019ခုနှစ်တုန်းကအင်ဂျင်နီဝဆန္ဒပြသူတွေအပေါ်စစ်တပ်ကအကြမ်းဖက်နေနေကြတာတွေနဲ့ပတ်သက်လို့အဲ့ဒီအချိန်တုန်းကထိုင်းဝန်ကြီးချုပ်ဖြစ်ခဲ့တဲ့အဖြစ်စ်ဝေချာချီဝါဟာအခုလူသတ်မှုစွဲချက်နဲ့တရားရင်ဆိုင်နေရပါတယ်။လူပေါင်း90ကျော်တည်ဆုံးရတဲ့အဲ့ဒီအကြမ်းဖက်မှုအတွက်ဝန်ကြီးချုပ်ဟောင်းအဖြစ်စ်နဲ့အတူဒုတိယဝန်ကြီးချုပ်ဆူထက်ထုံဆူဘန်နဲ
Ajike, Tari, Pandika, Maniga, Jinagabare, Yabang Miazo, Sana Piaturigo, Sitaka, Champe, Piocumune, Lepion, Tinatamarigo, Tompubo, Mim Pigare, Sura, Sojadego, Mr. Apisin in it, Diajin Sayama, Pibare. The chain name of a, I didn't attempt to say good name, Epila, the Rin Sebaja, Sanapia Mudrin, a soya Yashidigo, Chinchamu, a champa mu, a champa on three toe long somewhere in there, and he would Sanapia Gonzal Nasan Eu Hale, the Ajin Sanyabare, Arikala Dremaro, a soya Longjon Yepekayo, Sanapia to the Pekaba, a piala, champa muri, Shigaraba. And he would Sanapia to the ha, when Jijo a piece, no to a pibugo, a diga, down so gejabare. Sanabia to Amyazuha, Sitagani, Pesha Kangere, Wunjijoha, Tasingo, Lula, Taukan to Ripare. Adi Soya, Sanji, Sanabia Muri, the Nane Pika Kangere, Angaka, Mount the Mata U, De Songare Aboma, Sitaga, Tawan Shire, Sopi, Majaganunga, Diayunga, Sumpia Keraha, a cook Wunjijoha, Pisiko, Sweja Demo Kesapo, Tayamu Shire Lule, Piojabare. ဖိလစ်ပိုင်နိုင်ငံမှာလူပေါင်း300ကျော်တေဆုံးခဲ့တဲ့ဘူဖာတိုင်ဖွန်းမုန်တိုင်းတိုက်ခတ်သွားခဲ့ပြီးတဲ့နောက်ရာနဲ့ချီပြီးတော့ပျောက်ဆုံးနေတဲ့သူတွေကိုကယ်ဆယ်ရေးလုပ်သားတွေဆက်ပြီးတော့ရှာဖွေနေကြပါတယ်။အင်္ဂါနေ့မှာတိုက်ခတ်ခဲ့တဲ့ဘူဖာတိုင်ဖွန်းမုန်တိုင်းကြောင့်ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာရေကြီးမှုတွေဖြစ်ပြီးတော့ရှင်လွန်တွေဖုန်လွှမ်းခဲ့
American Piranzu in Negaro, Mondain Tin, Doka de Dre, the Bawa, B and Yene, Ludajan Sana Musaya, Kuniri, Benivare, Jada Rini Maro, Time Mondai Ha, Flipine Nanga, and now Pangani, Down the Open Lego, Yusha Dabi Chabare, Erinama, Mondai Ha, BNN, Damamaho, Dio Nangandego, Wenyapo, Shirelu, Muli Wata Pinyashin Riga, Kamani Jabarishin. ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ခင်ဗျာအမေရိကန်အသံမြန်မာပိုင်းအစီအစဉ်ကထုတ်လွှင့်နေတဲ့ရုပ်မြင့်သံကြားအစီအစဉ်တွေအပါအဝင် အရှင်နှောင်းအရှိခဲ့ဘူးတဲ့ပြည်တွင်းပြည်ပဆိုတဲ့ခွဲခြားသတ်မှတ်ချက်တွေအရှိအနောက်ဆိုတဲ့စီတာချက်တွေကိုပို့ပြီးတော့နှဲသွားစေမယ်ခြေလှမ်းတစ်ခုလှမ်းလိုက်တာလို့ပြောရမှာပါ။ ဗီဗီဂျီပရိုဂရက်စင်းဘုဒ္ဓဂါဗနာဖွဲ့ဝင်နေလဲအခမ်းအနားကိုတက်ရောက်ပါတယ်။တက်ရောက်လာသူတွေထဲမှာထူးခဲ့တယ်တော့ဖြစ်မြန်မာနိုင်ငံဆိုင်ရာအမေရိကန်သံမတ်ကြီးဒက်ရစ်မစ်ချယ်လဲပါဝင်ပါတယ်။သူကဗီအိုအေအမေရိကန်သံရဲ့ရုပ်သံစီစဉ်နေစကိုင်းနက်ကပြန်လဲထုတ်လွှင့်မှုသဘောတူလိုက်တာကိုထူးခြားတဲ့မှတ်တိုင်တစ်ခုအဖြစ်ပြောဆိုသွားပြီး What I see is another landmark moment, a point of progress in the development of a rich media culture here in this country. ကျွန်တော်မြင်တာကဒါထူးခြားတဲ့ခါသမယတစ်ခုလို့ပြောရမှာပါ။သတင်းလွတ်လပ်ခွင့်ပြီးွားတဲ့ရင်ကျေးမှုတစ်ခေတ်စီဥတည်တဲ့တိုးတက်မှုတွေလို့လည်းပြောရမှာပါ။ဒီခန်းနာကိုတယောက်ခွင့်ရတဲ့အတွက်ကျွန်တော်အနေနဲ့သူပဲဝမ်းသာခွင့်ယူမိပါတယ်ဆိုပြီးတာမတ်ကြီးဒက်ရစ်မစ်ချယ်ကပြောသွားခဲ့တာပါ။ And doing more reporting on the ground here.
တဘောတူညီချက်ကိုလက်မှတ်ရေးထိုးပြီးတဲ့နောက် VOA ညွှန်ကြားရေးမှူးချုပ် David Ansar ကကျေးဇူးတင်စကားထုတ်ပြန်ပြောဆိုခဲ့ပါတယ်. Well, it's an important symbolic first step in what could be a very big relationship. We hope it will be between Voice of America and Skynet. ဒီသဘောတူညီချက်ကအစပြုအရေးကြီးတဲ့ခြေလှမ်းတစ်ခုသဘောလို့ပြောရမှာပါ။ဒါပေမဲ့လည်း VOA နဲ့ Skynet အကြားမှာကြီးမားတဲ့ဆက်ဆံရေးတရအဖြစ်ပြောင်းလဲသွားနိုင်တဲ့ခြေလှမ်းလည်းဖြစ်ပါတယ်။ဒါကိုလည်းကျွန်တော်တို့မျှော်လင့်ပါတယ်။ဒီတိုင်းမျိုးပြုပြင်ပြောင်းလဲပြီးသတင်းလွတ်လပ်ခွင့်တွေပေါ်ပေါက်လာဖို့ကျွန်တော်တို့ဘက်ကတစိုက်မမတ်ဆောင်ရွက်ရေးတန်ဋိဌာန်ခိုင်မာမှုကိုအဓိကပြလိုက်တာလို့ကျွန်တော်ထင်ပါတယ်။ကျွန်တော်တို့ရဲ့ထုတ်လွှင့်ချက်တွေဟာမြန်မာပြည်သူတွေအတွက်ဖြောပေးရေးအစီအစဉ်တွေပါဝင်မှာဖြစ်တယ်လို့အသိပညာတွေနဲ့တခြားစိတ်ဝင်စားစရာသတင်းအချက်အလက်တွေပေးနိုင်မယ့်အစီအစဉ်တွေလည်းပါဝင်ပါတယ်ဆိုပြီး VOA ညွှန်ကြားမှု David Ansar ပြောသွားခဲ့တာပါ It's a great privilege to be here in Rangoon and to participate with ဒီလို Skynet ရုပ်သံနဲ့ VOA မေးခန်းတန်းကြားပူးပေါင်းဆောင်ရွက်ဖို့သဘောတူညီချက်ရခဲ့တဲ့အခမ်းအနားမှာအခုလိုရန်ကုန်မြို့ကိုကိုယ်တိုင်လာရောက်ပြီးတက်ခွင့်ရခဲ့တဲ့အတွက်အထူးပဲဝမ်းမြောက်မိတဲ့အကြောင်းနဲ့ချစ်ဆက်ပြီးပူးပေါင်းဆောင်ရွက်မှုတွေတိုးမြှင့်နိုင်မယ်လို့မျှော်လင့်တဲ့အကြောင်း BBG Broadcasting Board of Governor ဖွဲ့ဝင်သူဖြစ်တဲ့ Mr. Bidaes ကပြောသွားခဲ့တာပါအခုလို VOA နဲ့ Skynet ကြားသဘောတူညီချက်ချမှတ်နိုင်ခဲ့တဲ့အပေါ်မှာ Skynet ရုပ်သံတာဝန်ရှိသူတွေရော VOA မြောက်ပိုင်းအစီအစဉ်ကတာဝန်ရှိသူတွေပါဝမ်းမြောက်ဝမ်းသာဖြစ်နေကြပါတယ်ဟုတ်ကဲ့ကျွန်တော်တို့ Skynet ဒီပြည်သူတွေအတွက် Skynet ဆိုရတဲ့အတိုင်းကျွန်တော်မြန်မာပြည်သူတွေရဲ့ဟိုကောင်းကျိုးပေါ့လေအခုဒီ VOE program မှာဆိုလို့ရှိရင်အာအင်္ဂလိပ်စာသင်ကြားတဲ့ program တွေပါတယ် American မှာရှိတဲ့လူနေမှု CI တွေရောနောက်ပြီးတော့ဒီလူနေမှုဟိုပါလေ culture ပေါ့အဲ့ဒါတွေကိုသင်ပြတာရှိတယ်နောက်ပြီးတော့သူတို့ရဲ့ဂီတာနဲ့ပတ်သက်တဲ့အစီအစဉ်တွေနောက်ပြီးတော့ Hollywood ကဒီရှိမြန်မာမိမိရဲ့အကြောင်းနေအများကြီးပါပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒါတွေကြီးကြီးအပြည့်ကျွန်တော်မြန်မာပြည်သူအကျိုးရှိမယ်လို့ယူဆပါတယ်ခင်ဗျာတဘောတူညီချက်ကလွယ်လွယ်တော့ဖြစ်တာမဟုတ်ဘူးเนาะကျွန်တော်တို့ကြိုးစားခဲ့ရတယ်တော်တော်ကြပါတယ်အဲဒါပေမဲ့လည်းအခုလိုအောင်မြင်သွားတယ်ဆိုတော့ကျွန်တော်အနေနဲ့အတော်လေးဝမ်းသာပါတယ်ကျွန်တော်အနေနဲ့ဒီမှာ journalist တယောက်အနေနဲ့အလုပ်လုပ်ခဲ့တာနှစ်ပေါင်း20ကျော်ရှိပါပြီဒါကျွန်တော်တို့ဝမ်းသာရဆုံးနေ့လို့ပြောရမှာပါပဲဘာကြောင့်လဲဆိုတော့ဒီအချိန်တုန်းကကျွန်တော်တို့ဗမာနိုင်ငံကိုသတင်းလွှင့်နေရဆိုတဲ့နေရာမှာဗမာနိုင်ငံပြင်ပကပဲကျွန်တော်တို့ဟိုသတင်းတွေကိုနှီးမျိုးစုံနဲ့ရောက်အောင်ကျွန်တော်တို့ကလွှင့်ပေးနေရတဲ့အချိန်တွေကနေပြီးတော့အခုဗမာပြည်မှာရှိနေတဲ့အခြေစိုက်တဲ့သတင်းဌာနတစ်ခုကနေပြီးတော့ကျွန်တော်တို့သတင်းတွေကိုပြည်တွင်းကနေပြန်လွှင့်ပေးရနိုင်တဲ့အနေအထားမျိုးရောက်အောင်ကျွန်တော်တော်တော်လေးကြိုးပမ်းဆောင်ရွက်ခဲ့ရတယ်လေအဲ့တော့ဒီအချိန်ဤတိရောက်လာတော့တော့ဒီနေ့ကတော့တော်တော်လေးဝမ်းသာရတဲ့နေ့လို့ပြောရမှာပေါ့အဲ့တော့နောက်အထူးသဖြင့်ဟိုကျွန်တော်တို့ရဲ့ဗမာသတင်းဌာနကနေထုတ်လွှင့်ပေးမဲ့သတင်းတွေကိုဟိုမတီးမဖြတ်ပေါ့နော်အကုန်လုံးဗမာပြည်သူတွေရှိလို့လွယ်လွယ်ရောက်အောင်လုပ်ပေးနိုင်တဲ့အနေအထားမျိုးဖြစ်လာမယ်ဆိုရင်တော့ကျွန်တော်တို့ဆိုအမှန်တန်ဝမ်းသာပါတယ်အဲ့ဒါအပြင်ကိုနောက်ပိုင်းမှာပြည်သားရဲ့တောင်းဆိုချက်အရာပေါ့နော်အစီအစဉ်တွေလိုအပ်ရင်လိုအပ်သလိုတိုးချဲ့သွားဖို့လည်းကျွန်တော်တို့စီစဉ်နေပါတယ်ဒါလေးကိုပြောချင်ပါတယ်အခုသဘောတူညီချက်မှာရောကန့်သတ်ချက်တွေရှိပါဘူးလားတစုံတရာကန့်သတ်ချက်မရှိပါဘူးလောလောဆယ်ကတော့ကျွန်တော်တို့မှာဟိုရှိနေတဲ့တနေ့ကို나이ဝက်စာမြန်မာသတင်းအစီအစဉ်ပေါ့နော်အဲ့ဒါအပြင်ကိုတခြားဟိုဘယ်လိုပြောရမလဲVOA ကနေပြီးအာရှကိုထုတ်လွှင့်နေတဲ့အင်္ဂလိပ်စာဘူချာချက်တို့တခြားဟိုစိတ်ဝင်စားစရာအစီအစဉ်တွေနဲ့ဟိုဆက်ဆက်ပြီး24နာရီပတ်လုံးထုတ်လွှင့်ပေးသွားမှာပါအဲ့ဒီထုတ်လွှင့်ပွဲမှုတွေကိုဟိုမိနစ်အနည်းငယ်လေးဟိုစိုင်းငံ့ပြီးတော့လွှင့်ပေးတာနေလွဲလို့တခြားပါကန့်သတ်မှာမရှိပါဘူးနာတော့သမိုင်းမှာဗျာတော်တော်ထင်ရှားတဲ့ဟိုခြီလန်းတတိယပေါ့ဗျာကန္ဓာတတိယပေါ့ဗျာကျွန်တော်အဲ့လိုမြင်ပါတယ်ဒီထဲမှာကျွန်တော်ပါဝင်ခွင့်ရတာလဲကျွန်တော်အများကြီးဂုဏ်ယူပါတယ်ဝန်သာပါတယ်ဒါပြည်သားထင်ရှားပါတယ်သမိုင်းဝင်ကန္ဓာတရားဆိုတာဒါတော့ဒါ VOA အမေရိကန်အတန်းကနေပြီးတော့ editorial တွေထုတ်လွှင့်နေတဲ့ဥဝင်းဖေးပါခင်ဗျမြန်မာနိုင်ငံထဲမှာအထင်ရှားဆုံးအတန်းလွှင့်ဌာနဖြစ်တဲ့ Skynet အနေနဲ့သူတို့ရဲ့ channel ခုနှစ်ခုကနေပြီးတော့ discovery တို့ fast news တို့channel ဒီ national geographic တို့ဒီလိုဒီပနိုင်ငံခြားအတန်းလွှင့်ဌာနတွေသူတို့ထုတ်လွှင့်နေပါတယ်အဲ့ဒီအထက်မှာ VOA အမေရိကန်အတန်းပါလာတာကတော့ထူးခြားတဲ့မှတ်တမ်းဆိုပြီးတော့အားလုံးကပြောနေကြတာပါလုံးခဲ့တဲ့နှစ်ပိုင်းတည်းကဆိုလို့ရှိရင်သတင်းစာနောက်ကျော်ဘုံတွေမှာ
ဒီဗီအိုအမေရိကန်အသံနဲ့ပတ်သက်ပြီးတော့အများရန်ဝေဖန်တိုက်ခိုက်ရေးသားခဲ့တဲ့အနေအထားအနေပြီးတော့ဗီအိုအမေရိကန်အသံမြန်မာပိုင်းစီစဉ်ရန်ထုတ်လွှင့်တဲ့ချုံးမြင့်တန်ကြားအစီအစဉ်လေးကိုအခုဆိုလို့ရှိရင်ပြည်တွင်းမှာမြန်မာပြည်သူတွေတွေ့လဲကူကူစကိုင်းနက်ကတဆင့်ကြည့်ခွင့်ရတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်တင်ပြထားဦးပါ ကမ္ဘာလက်ခီးတဲ့ဒေသခံနေအနေနဲ့ဂျာမနီနိုင်ငံဘာလင်မြို့ထဲလမ်းလျှောက်လက်ပတ်ချင်းအပြင်ဘာလင်လမ်းကြားတွေထဲကလက်ရမြောက်ဂရက်ဖစ်တီအနုပညာတွေကိုကြည့်ရှုလေ့လာနိုင်ပါတယ်ဒီလက်ရာတွေကိုကြည့်ပြီးတော့ဘာလင်မြို့နယ်ပတ်သက်လို့ကိုတွေ့လာရတဲ့အနုပညာဆန်ရာဘုသူတာတွေနဲ့စိတ်ကူးတွေကိုလည်းကိုပိုင်အနုပညာလက်ရာအဖြစ်အဲ့ဒီမှာပဲဖန်တီးနိုင်ပါတယ်ဘာလင်ကဂရက်ဖ
ကျွန်တော်တို့စကိုင်းနက်ဒီပြည်သူတွေအတွက်စကိုင်းနက်ဆိုရတဲ့အနုပညာလက်ရာတွေစူးစီးတဲ့နေရာတစ်ခုလို့ပြောရပါမယ်။ကြီးကြီးမားမားနယံစီပကြီလက်ရာကအစဒီဒီမားမားဂရက်ဖီတီလက်ရာလေးတွေဆိုဘာပဲဖြစ်ဖြစ်တခဏတာပဲတည်မြဲတဲ့သဘောဆောင်နဲ့ဒီအနုပညာလက်ရာတွေနဲ့ပဲမြို့တော်ပါလင်ကနာမည်ကြီးနေတာပါ။လက်ရာမြောက်ရေးဆွဲထားတာဖြစ်ပေမဲ့တရားဝင်ရေးဆွဲခင်းတဲ့ရေးဆွဲထားတာတော့မဟ
ပါလင်ရိုင်းကြီးရဲ့နေရန်နောက်ဘက်ချမ်းပေါ်မှာဆိုရင်စေးရေးပကြီးတော်တော်များများနဲ့ကိုပြည့်နှံ့နေတာပါကမ္ဘာနှံကအနုပညာရှင်တွေကပါလင်ရိုင်းကြီးရဲ့နောက်ဘက်နေရန်ပေါ်မှာတရင်စကားတွေရုပ်ပုံတွေကိုရေးချခဲ့ကြတာဖြစ်ပါတယ်ပါလင်ရိုင်းအရှေ့ဘက်ချမ်းနေရန်ဟာပကြီးဆွဲဖို့ကွက်လက်တစ်ခုဖြစ်လာပါတယ်အရင်တုန်းကဘာမှမရှိတဲ့ဒီနေရန်ဟာတဖြည်းဖြည်းနဲ့ပဲအနုပညာလက်ရာတွ
ခီးသွားဧည့်သည်တွေကိုဆွဲဆောင်တဲ့နေရာတနေရာဖြစ်လာပါတယ်နေ့စဉ်နေ့တိုင်းလူပေါင်း2000လောက်ဟာဘာလီမြို့ရဲ့လမ်းကျိုးလမ်းကြားကပကြီနုပညာလက်ရာတွေကိုလက်လက်ကြည့်ရှုကြပါတယ်ခဏိခေတ်မှာတော့လူဆန်9ယောက်စီပါဝင်တဲ့ခီးသွားဧည့်သည်ဖွဲ့ဟာအလက်ဇန္ဒားပလတ်စ်ကနေစတင်လက်ပတ်ကြပြီးဖရီထရီဆိုင်ကိုဖြတ်နောက်ဆုံးပကြီဆွဲတဲ့တင်နန်းပေးတဲ့ဝက်ဒီမှာလက်တွေ့ပကြီတင်န
most notorious Berlin. Berlin မြို့မှာ နာမည်ကျိုးတဲ့ အကျော်အကြားဆုံး ဖြစ်တဲ့ နေရာ တွေ ကို ကျမတို့ သွားပါတယ်။ အဲ့ကနေ တစ်ဆင့် နိုင်ငံတကာက ပကြီနု ပညာရှင် တွေ စုဝေးတဲ့ နေရာ တွေ ကို လည်း သွားပါတယ်။ ဒါမဲ့ လည်း မြို့တော် တွေ မှာ ရှိတဲ့ ပကြီလက်ရာ တေးတေးမောမောက အစား ကြီးကြီးမားမား လက်ရာ တွေ အစုံ ကျမတို့ ရှောက်ကြည့်ကြမှာပါ。 We have an exhibition up in the gallery on the first floor. ခီးစဉ် အစမှာတော့ gravity နဲ့ လမ်းကြားတွေက နယံစေးရေး ပကြီတွေ ရဲ့ ကွာခြားချက်ကို Richards က စပြီး ရှင်းပြပါတယ်။ gravity မှာ အမီးတွေ သကလုံး အကြောင်းအရာတွေကို နေရာ တစ်နေရာ မှာ ရေးထိုးထားပြီးတော့ လမ်းမ နယံ တွေ ဘောက ပကြီတွေက တော့ အမျိုးမျိုး ကွဲပြားကြပါတယ်။ poster ပုံစံ မျိုး ရေးဆွဲတာ ကြီးမားတဲ့ နယံ မြင့်တဲ့ မြေပေါ် မှာ ရေးဆွဲတာ မျိုး တွေ နဲ့ ကြီးမားတဲ့ ရုပ်ထု ကြီး တွေ ပေါ် မှာ ရေးဆွဲတာ တွေ တောင် ပါဝင် ပါတယ်။ berlin တိုင်း ဘောက အနုပညာ လက်ရာ တွေ မှာ gravity နဲ့ လမ်းမ ဘောက နယံ စေး ပကြီ မျိုးစား 2 ခုလုံး ပါဝင် တယ် လို့ richards က ဆိုပါတယ်။ Berlin is known to be a mecca for graffiti and street art at the moment. ဒီမှာ တော့ graffiti နဲ့ လမ်းပေါ်က နယံ စေးရေး ပကြီ တွေ နဲ့ ပတ်သက်ရင် berlin က နာမည် ကြီးတာပါ။ ကမ္ဘာ နိုင်ငံ အရေးအယက် မှာ ရှိတဲ့ လမ်းပေါ် နယံ စေးရေး အနုပညာရှင် တွေ ပြီးတော့ ဒီ graffiti ဆွဲတဲ့ သူတွေ ဒီမျိုး ကို လာ ပြီးတော့ လက်ပတ်တတ်ကြပါတယ်။ အဲ့ထက်က တချို့က လည်း ဒီမှာ အကြာကြီး ကို နေသွားကြပါတယ်။ တချို့က တော့ ဖြတ် သွား ဖြတ် လာ ပေါ့လေ။ ဒါမဲ့ သူတို့ လွာ သွား တော့ နယံ တွေ ပေါ် မှာ ပကြီ တွေ ဆွဲ သွား ကြပါတယ်။ berlin မြို့ တဝန် ဆွတ် ပစ် ထားတဲ့ အစအုံ တွေ က နယံ တွေ ပေါ် မှာ ပါ။ ဒီလက်ရာတွေကခီးသွားဧည့်သည်တွေဒီကိုလာအောင်လဲတော်တော်လေးကိုဆွဲဆောင်ပေးထားတာပါ။ဘာလင်တော်ရဲ့လမ်းပေါ်ကပကြီနုပညာတွေကိုလှည့်လည်ကြီးရှုတာနဲ့လက်တွေ့ပကြီရေးဆွဲနည်းတင်တန်းကို 2006 ခုနှစ်ကတည်းကစတင်ခဲ့တာဖြစ်ပြီးအဲ့ဒီအစီအစဉ်မှာလူပေါင်း1000နီးပါးပါဝင်ခဲ့သလိုသူတို့ရဲ့ကိုပိုင်ပကြီလက်ရာတွေကိုလည်းရေးဆွဲခဲ့ကြပါတယ်။ပကြီလက်ရာတွေလှည့်လည်ကြီးရှုကြတဲ့အခါမှာအဲလန်းညုံကအင်္ဂလိပ်ဘာသာနဲ့ရှင်းပြတာဆိုပေမဲ့ဒီအုပ်စုတွေမှာပါတဲ့ခီးတဲ့တဝက်လောက်ကဂျာမန်တွေဖြစ်ကြပါတယ်။ကျန်တဝက်ကတော့တခြားနိုင်ငံတွေကလာကြတာပါ။ ဘာလင်ကိုလာတဲ့သူတွေအနေနဲ့လမ်းပေါ်ကအနုပညာပကြီလက်ရာတွေကိုလက်မလွတ်တမ်းကြည့်ရှုတင်တယ်လို့ဆွစ်ဇာလန်နိုင်ငံဘေဆယ်မြို့ကလာတဲ့ဆူဇန်ရက်စလက်ကပြောပါတယ်။ဘာလင်မြို့ကဒီအနုပညာလက်ရာတွေနဲ့အရန်ကိုနာမည်ကြီးပါတယ်။ဘာလင်ကိုလာရင်ဒါတွေကမဖြစ်မနေကြည့်ရမယ်ဟာတွေပေါ့လေ။တကယ်ကိုစိတ်လှုပ်ရှားပြီးတော့စိတ်ဝင်စားစရာလဲကောင်းပါတယ်။ ကျမကအနုပညာကိုအရန်စိတ်ဝင်စားတာလေဒါကြောင့်အခုလို့လာလေတာကကျမအတွက်အံဝင်ခွင့်ကျဖြစ်မယ်လို့ထင်ခဲ့တာ။တကယ်လာကြည့်တော့လေအတော်လေးကိုကောင်းပါတယ်။ ဗြိတိန်နိုင်ငံသူအရူနာဒက်တာကတော့ဒီခီးစဉ်ကသူ့အတွက်အသေးစမ်းတစ်ခုခုကိုစူးစမ်းဖို့အခွင့်အလမ်းတစ်ခုပါပဲလို့ဆိုပါတယ်။
ဘာဖြစ်လဲ we like doing something like this it's something I don't do very often ကုနိုပကြီးဆွဲရတာမျိုးကိုကျွန်မတကယ်ကိုကြိုက်ပါတယ်ဒါမျိုးသိပ်ပြီးမလုပ်ဘူးပါဘူးဒါကြောင့်ဒီဟာကဖန်တီးမှုအတွက်အခွင့်အလမ်းတစ်ခုရတယ်လို့ပဲကျွန်မပြောစင်ပါတယ်ရှင်ဒိမန်နိုင်ငံသားလက်စ်အန်ဒါဆန်ကတော့ It's very good. I learned a lot of new things. အခုလိုပကြီးနုပညာတွေကိုကြီးစုဝင်ရဖို့ခီးတဲ့တူကိုအမေရိကန်ဒေါ်လာ19ဒေါ်လာနီးပါးပေးရပြီးလက်လည်ပြသခြင်း9နိုင်လောက်ကြားပါတယ်ဒီဝန်ဆောင်မှုမျိုးကိုတပတ်၄ချိန်ပြုလုပ်ပြီးတစ်နှစ်ပတ်လုံးခုလိုလိုက်လံပြသနေတာဖြစ်တယ်လို့အဲလန်းညွန်တွေကပြောပါတယ်ခင်ဗျာ အခုဆက်လက်ပြီးသတင်းကျဉ်းချက်ကိုတင်ပြပါမယ်ရှင်မြန်မာနိုင်ငံအတွင်းနိုင်ငံရေးအပြောင်းအလဲတွေကိုအကဲခတ်တဲ့နေရာမှာပြောင်းလဲနေတဲ့နှုန်းနဲ့ပြောင်းလဲမှုအနှစ်သာရကိုပို့ပြီးတော့အာရုံစိုက်ပါလို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်ကပြောလိုက်ပါတယ် မြန်မာနိုင်ငံရဲ့အပြောင်းအလဲတွေဟာဥတီနေတဲ့လမ်းကနေနောက်ပြန်လက်သွားနိုင်တဲ့အခြေအနေမှာရှိနေတုံးပဲလို့လဲဒေါက်ဆန်းစုကြည်ကအဲ့ဒီမှာပြောပါတယ်မြန်မာနိုင်ငံရေးကိုအကဲခတ်သူတွေဟာပြောင်းလဲနေတဲ့နှုန်းကိုပဲအလွန်အာရုံစိုက်နေကြတာကြောင့်ပြောင်းလဲမှုနှုန်းတဲ့ပြောင်းလဲမှုရဲ့အနှစ်သာရကိုပို့ပြီးတော့အာရုံစိုက်စေခြင်းတယ်လို့ဒေါက်ဆန်းစုကြည်ကပြောတော့ပါတယ်ဒီဆွေးနွေးပွဲမှာ
ဒီကနေ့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 
Sturigo, a jump at Ninina and Patello, Sanabiamuri, Nimanga Muji Choma, Yese Pieniama, Manigaro, Mandalina, Tangimurima, Kango Sanabiamuri, Sepi Cabare, Yanechide, Sanabia Tangariha, Ninin Janiane, Mita Totigo, Yusu Biro, Bigger, Lebrando, and Jampamubo, Nangano Tamarane, Soya Apuega, Dewin, Damambo, a Jampamuma, Dawin Shizurigo, Yeubo, Tangsu Gajabare, Mandalin Yumaro, Nile Vine Tanaijo, Jamine, Sanabia Wema, Tangaro Apa, Lea Lau Pawanello, Tiabare. Egyptian and Euro Cairo, Tamara Mosigo, Talk and Edurine, Conquest and Abia the Rija, a piano land, Tigioni, Chibida now, Tamara Nando, the white mat, Tingarine, Lungjon Yutabare, the pen at the pet, piano land, goody layout, two jars and dream Chicalo, Luton Utis on Dabi Naiba in Jamabe, a coolo, Tingariga, Nia, you chanted like Dava, Nayaja, Jan Pemuri, Dreamaro, Luton Yajo, Tigai, Daya, Yagajavare. တရားရေးဌာနရဲ့ဆုံးဖြတ်ချက်မလို့တဲ့လုတ်ပိုင်ခွင့်ယူထားတဲ့သမရအော်မော်စီရဲ့အမိန့်ဟာအာနာလူယူရာဖြစ်တယ်လို့ယူဆပြီးအဲ့ဒီအမိန့်ကိုပြန်ဖြတ်ဖို့အတွက်အတိုက်အခံစံတာပြသူတွေကတောင်းဆိုနေကြတာပါ။ PTV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုမနက်ပိုင်းပြန်ညပိုင်းမှာပါထပ်မံထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေ့